အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုဥပဒေထောက်ကူပြုအဖွဲ့ဝင်တရားလွှတ်တော်ရှင်တွေဥက္ကဋ္ဌကိုတပ်ဖို့အတွက်မကြာခင်ကဖမ်းဆီးရမိကြတဲ့နဂါးလေးကိုအောင်ဝင်းစော်ကကန်လန်ခဲ့ပြီးနဂါးလေးကလည်းလက်ခံခဲ့တယ်လို့ရဲချုပ်စော်ဝင်းကပြောပါရယ်ဥက္ကဋ္ဌလုံးချန်တပ်ဖြတ်ခံရတာနဲ့ပတ်သက်ပြီးဖမ်းဆီးစစ်ဆေးနေတာတွေကိုဖေဖော်ဝါရီလ အောင်မဆောင်နေပြလဲဥက္ကဋ္ဌရလုံးချန်တပ်ဖြတ်ရွဲ့တောင်စကြခုနဲ့မေလာကံမှာတဘုံမျိုးတဲ့တောင်ပိုင်းမျိုးနဲ့ပင်လောင်လံပင်လောင်လံမှာဒီနေတိုင်းနဲ့နဂါးကိုအောင်ကြည်လင်းကိုအောင်ကြည်ဆိုးကိုအောင်နိုင်မြင့်နဲ့ဆက်ပြီးတဘုံမျိုးတဲ့တောင်ပိုင်းမှာရှိတဲ့စစ်တီးမှန်မှာတွေ့ဆုံခဲ့ကြတယ်တွေ့ဆုံတဲ့ဥက္ကဋ္ဌရဒါသောမစကေပါဖြင့်ထိုးတန်ရမြင်နိုင်ခဲ့ပြီးနဂါ
တရားလိုတော်ရှိနေဥက္ကုဏီကိုလောက်ချံဖို့အတွက်အောင်ဝင်းစော်ကဥပုထောင်မှယင်းနေရတဲ့ကိုအောင်စုကို2019ခုနှစ်ဇူလိုင်လအတွင်းကတွားရောက်ညီနိုင်ခဲ့ပေမယ့်လက်မခံခဲ့တာကြောင့်ဒုတိယလူဖြစ်ငကားလီကိုတွားရောက်စီရင်ရမှာငကားလီကဇတိန်နေရာနဲ့လိုင်စမဲ့ကာဒစီနဲ့သဘောတူခဲ့ကြပေမယ့်ငကားလီကတပည့်ချင်းမရှိဘဲရှောင်းပြေးနေတာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်ထပ်ပြီးလောက်ချံဖို့ကြည်တင်းကို